ကျမ်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့မေလ14ရက်နေ့ည8နာရီထုတ်ပြန်ချက်အရမေလ14ရက်နေ့ကကိုရိုနာဗိုင်းရပ်စ်ရောဂါပိုးရှိမှရှိလူ152ဦးကိုဓာတ်ခွဲဆန်းသတ်ခဲ့ပြီးရောဂါပိုးတွေ့ရှိသူမတွေ့ရဘူးလို့ဆိုပါတယ်။လက်ရှိမှာရောဂါပိုးတွေ့ထားသူ182ဦးရှိပြီးကုသမှုကြောင့်ရောဂါပျောက်ကင်းလာသူ84ဦးဖြစ်ပါတယ်။သေဆုံးရသူကတော့6ဦးပါ။မြန်မာနိုင်ငံရဲ့အိမ်နီးချင်းအာဆီယံနိုင်ငံတွေထဲမှာတော့စင်ကာပူနိုင်ငံဟာယောဂါကူးစက်မှုအများဆုံးဖြစ်နေပြီးနေ့စဉ်ယောဂါပိုးတွေ့သူ900ကျော်နေတာမို့ပိုးတွေ့သူစုစုပေါင်း26,000ကျော်သွားပါပြီ။စင်ကာပူမှာယောဂါဖြစ်ပွားသူတွေရဲ့90ရာခိုင်နှုန်းဟာရွှေ့ပြောင်းအလို့သမားတွေဖြစ်နေပါတယ်။ရွှေ့ပြောင်းအလို့သမားတွေနေထိုင်တဲ့အဆောင်များနဲ့အခန်းများဟာလည်းလူတွေများပြီးကြက်ပိတ်နေလို့အစိုးရအာဏာပိုင်တွေကမေလ1ရက်နေ့ကစပြီးရှင်းလင်းတာတွေလုပ်ခဲ့ပြီးနေစရာနေရာအသစ်များစီစဉ်ပေးထားပါတယ်။အာဆီယံနိုင်ငံတွေထဲမှာတော့ယောဂါရှင်ဒုတိယအများဆုံးဖြစ်တဲ့အင်ဒိုနီးရှားနိုင်ငံမှာယောဂါရှိမရှိစစ်ဆေးနိုင်တာနည်းနေတာမို့ဝေဖန်ခံနေရပါတယ်။အင်ဒိုနီးရှားမှာလူသသိန်းမှာ90လောက်ပဲစစ်ဆေးနိုင်တယ်လို့ဆိုပါတယ်။အင်ဒိုနီးရှားမှာမနေ့ကယောဂါပိုးတွေ့သူ900ကျော်ပြီးစုစုပေါင်းက13,000ယောဂါဖြစ်ခဲ့ပါတယ်။ယောဂါတတိယအများဆုံးဖြစ်တဲ့ဖိလစ်ပိုင်နိုင်ငံမှာတော့ယောဂါကူးစက်မှုကြောင့်အသွာလာကန့်သက်ထားတဲ့ဖိလစ်ပိုင်နိုင်ငံအရှိဘက်ဒေသကိုကြာသပတေးနေ့ကအင်အားကြီးမားတဲ့တိုက်ဖုန်းမုန်တိုင်းဝင်ခဲ့တာကြောင့်တောင်းနဲ့ချီတဲ့လူတွေကိုကယ်ဆယ်ရေးတွေရွှေ့ပြောင်းရေးတွေလုပ်နေရပါတယ်။လေတိုက်နှုန်းတနာယိုမိုင်150ကျော်ထိတိုက်ခဲ့ပါတယ်။မုန်တိုင်းကြောင့်ရေကြီးမြေပြိုတာတွေဖြစ်ခဲ့ပါတယ်။အပြည့်အစင်းနဲ့လူအသေးပျောက်ဆင်းကိုတော့မသိရသေးပါဘူး။ဖိလစ်ပိုင်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ရောဂါကြောင့်သေဆုံးရသူ900ကျော်နဲ့ယောဂါဖြစ်ပွားသူကတော့11,000ကျော်ပါတယ်။တောင်ကိုရီးယားနိုင်ငံမှာဧပြီလ24ရက်နေ့ကနေမေလ6ရက်နေ့အတွင်းဆိုးမြို့မှာရှိတဲ့ night club တွေကိုတွားရောက်ခဲ့သူတွေကိုအာဏာပိုင်တွေကရှာဖွေနေပါတယ်။ယောဂါရှိမရှိစစ်ဆေးဖို့ဖြစ်ပါတယ်။အလားတူပဲကိုရိုနာဗိုင်းရပ်စ်ယောဂါပိုးစတွေ့ခဲ့တဲ့တရုတ်ပြည်ဝူဟန်မြို့မှာနေထိုင်သူအားလုံးယောဂါရှိမရှိစစ်ဆေးဖို့အာဏာပိုင်တွေကညွှန်ကြားထားပါတယ်။လွန်ခဲ့တဲ့ပတ်အတွင်းကယောဂါပိုးတွေ့ရှိသူအသက်6ဦးတွေ့ခဲ့တာကြောင့်အခုလိုညွှန်ကြားခဲ့တာပါဒီတော့တွင်မှာပဲဩစတြေးလျဝန်ကြီးချုပ်ကကိုရိုနာဗိုင်းရပ်စ်ရောဂါပိုးဘယ်လိုစတင်ပြန့်နှံ့ခဲ့ရတယ်ဆိုတာနဲ့ပတ်သက်ပြီးစုံစမ်းတာတွေလုပ်ဖို့ဆက်လက်ကြိုးပမ်းသွားမယ်လို့ဆိုပါတယ်တရုတ်နိုင်ငံဘက်ကဩစတြေးလျကိုစီးပွားရေးအရေးယူမယ်လို့ချင်းချောက်မှုတွေရှိပေမဲ့ဩစတြေးလျနိုင်ငံသားတွေသိကျင်နေတာတွေကိုစောင့်ရွက်ပေးရမှာဖြစ်တယ်လို့ဝန်ကြီးချုပ်ကပြောပါတယ်ဥရောပသမ္မဂ EU ကဆေးဘက်ဆိုင်ရာဝန်ထမ်းတွေအတွက်တရုတ်ပြည်ကနေနှကောင်းစည်း10သန်းမှားထားတာကိုရုပ်သိမ်းလိုက်ပါတယ်တရုတ်ပြည်ကနှကောင်းစည်းတွေဟာသတ်မှတ်ချက်တွေမပြည့်မီဘူးဆိုပြီးနိုင်ငံနှစ်နိုင်ငံကအမှားစာတွေရုပ်သိမ်းခဲ့ပြီးတဲ့နောက် EU ကအခုလိုဆုံးဖြတ်ခဲ့တာပါတောင်အမေရိကတိုက်ဘောလုံးအဖွဲ့ချုပ်ကတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုကာကွယ်ဖို့အတွက်ပြိုင်ပွဲဝင်ဘောလုံးသမားများဘောလုံးကိုနမ်းရှုပ်ခြင်းမပြုပါလို့ဆိုတဲ့စည်းမျဉ်းကိုထုတ်ပြန်လိုက်ပါတယ်အလားတူပဲဘောလုံးပွဲအပြီးဘောလုံးသမားအချင်းချင်းကိုဝတ်ထားတဲ့အသင်းကိုစားပြီးဝတ်စုံကိုချွတ်ပြီးအလဲအလဲလှုပ်တာမျိုးကိုလည်းတားမြစ်လိုက်ပါတယ်။တခါဘောလုံးကွင်းတွင်တရွေးထွေးတာနှက်ညက်တာမျိုးကိုလည်းမလုပ်ဖို့ထုတ်ပြန်ထားပါတယ်။လက်ရှိမှာယောဂါကူးစက်မှုအများဆုံးကတော့အမေရိကန်ပြည်ထောင်စုဖြစ်နေပြီးမနေ့ကယောဂါပိုးတွေ့သူ1,000ကျော်ပြီးယောဂါဖြစ်သူစုစုပေါင်း13,000ကျော်ပါတယ်။တကဘာလုံးဖြစ်ပွားမှုအခြေအနေကိုကြည့်မယ်ဆိုရင်တော့မြန်မာစံတော်ချိန်မေလ15ရက်မနေ့တနားဤအချိန်အမေရိကန်နိုင်ငံဂျွန်ဟော့ကင်းစ်တက်ကလူကပြုစုထားတဲ့စာရင်းအရနိုင်ငံပေါင်း188နိုင်ငံမှာယောဂါဖြစ်ပွားသူ4,000,000ကျော်သေဆုံးသူ3,000နဲ့ပြန်လည်ကောင်းမွန်လာသူ16,000ကျော်ဖြစ်ပါတယ်ခင်ဗျာ